င်္ဂလာပါကြေကွဲစရာတွေဝေးပါစေဆိုတဲ့ကောင်းချင်လေးပါဒုတိယဘဝမှာကြေကွဲစရာကိစ္စတွေကြုံရတယ်တွေ့ရတယ်ဘာဖြစ်လို့မထင်မှတ်ထားတဲ့အရာတွေကိုကြုံရတယ်စိတ်ထိခိုက်တယ်မထင်မှတ်ထားတဲ့အရာကိုကြုံမှတော့စိတ်ထိခိုက်တာပေါ့အဲ့ဒီလိုလူတယောက်စိတ်ထိခိုက်စေဖို့ဝန်းနေနေစေဖို့အမြဲတမ်းပြန်ပူဆွေးပြီးတော့ကြေကွဲနေစေဖို့အကြောင်းတရားတွေရှိတယ်။အဲဒီအကြောင်းတရားတွေရှိတဲ့နေရာမှာမြတ်စွာဘုရားဟောကြားတော်မူအပ်သောရောဟိဏီခတ္တိယကင်ညာဝိတ္ထုမှာဟောထားတဲ့တရားလေးရှိတယ်။အမျက်ဒေါသကိုစွန့်ရ၏။မာနကိုပယ်ရ၏။နှံရောစင်မှန်သမျှကိုကျော်လွန်ရ၏။နံယုတ်၌မညှိတွယ်မကြောက်ကြသူထံသို့ဆင်းရဲဒုက္ခတို့သည်မကြောက်ရောက်ကုန်ဒါအဓိကအချက်ကလေးပဲဘာဖြစ်လို့ကြေကွဲစရာတွေကြုံတာလဲဒေါသမထိုင်းနိုင်တဲ့ပုဂ္ဂိုလ်များဒေါသအလျောက်ပြောမိတယ်ဒေါသအလျောက်လုံမိတယ်လက်ပါသွားတယ်စကားလွန်သွားတယ်အဲ့ဒီလက်လွန်ခြေလွန်ဖြစ်တဲ့ကိစ္စကြောင့်ကြေကွဲစရာတွေဖြစ်ရတယ်အများကြီးဖြစ်ရတယ်ကိုကိုတိုင်လည်းပဲဒုက္ခမျိုးစုံကိုကိုစကားကြောင့်ဒုက္ခရောက်သွားတယ်ဟိုအရင်ချစ်တဲ့သူတွေအချင်းမှပဲဖြစ်ဖြစ်တစိမ်းချားတစိမ်းနဲ့ချားမှပဲဖြစ်ဖြစ်ကိုရဲ့စကားလွန်သွားလို့ဒုက္ခရောက်တဲ့သူတွေအများကြီးရှိတယ်ပြီးတော့ကိုလက်လွန်သွားလို့ဒုက္ခရောက်တဲ့သူတွေအများကြီးရှိတယ်ဘဝမှာပြတ်သွားစေတယ်အဲ့ဒါကြည်ခွဲစရာလေဘာကြောင့်လဲဒေါသမထိန်နိုင်လို့နောက်တစ်ခုကမာနကိုပယ်ရမယ်မာနတိကြည်လွန်အားကြီးပြန်တော့လည်းပဲကိုယ်ကိုချစ်နေတဲ့သူတွေတစ္ဆာရှိတဲ့သူတွေကိုပါဆုံရှုံရတတ်တယ်။ဘဝမထင်မဲ့သောဒုက္ခမျိုးစုံကိုကြုံရတတ်တယ်။မာနကြည်လွန်သွားတဲ့အခါဒါကြောင့်မြတ်စွာဘုရားကမာနကိုပယ်ရမယ်။နောက်တစ်ခါတန်ရောစင်တွေအကုန်လုံးကိုကျော်လွန်ရည်တဲ့။တန်ရောစင်ဆိုတာကတော့ချစ်တယ်ခင်တယ်ဆိုတဲ့တန်ရောစင်ကနေစပြီးတော့ကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဒီတန်ရောစင်တွေပဲဒေါသတွေရောမာနတွေရောလောဘတွေရောအိတ်တရားတွေဟာတန်ရောစင်တွေဒီတရားတွေကိုပယ်နိုင်ရမယ်ပယ်နိုင်ဖို့တတိနဲ့အမြဲနေရမယ်ဘယ်ဆိုးသွမ်းတဲ့ခံစားမှုမျိုးကိုမှအလွန်အကျွံမဖြစ်စေရဘူးစိတ်လိုလက်ရပြောလိုက်တာမျိုးစိတ်လိုလက်ရလှုပ်လိုက်တာမျိုးမဖြစ်စေရဘူးဒါကြောင့်တန်ရောစင်တွေကိုကျော်လွန်ရမယ်မာနကိုထိန်းနိုင်ရမယ်ကိုယ့်ရဲ့အတ္တကိုထိန်းနိုင်ရမယ်စသည်ဖြင့်ဒါဆိုရင်ကြေကွဲစရာတွေမကြုံနိုင်ဘူးမထိန်းနိုင်တဲ့အခါကျတော့အဲ့တဏ္ဍာရောင်တွေကြောင့်ပဲဒီဘဝမှာလည်းဒုက္ခရောက်သလိုအပယ်ကိုလည်းကျစေတယ်တဏ္ဍာဝိစင်းရဲ့လည်းရှည်စေတယ်နောက်နံယုတ်မှာမညှိတွယ်မကြောက်ကြတဲ့သူညှိလည်းမညှိတွယ်ဘူးကြောက်ကြလည်းမဆိုင်ဘူးပျက်စီးသွားလည်းကယူမဆိုင်ဘူးဆိုတဲ့အနေအထားမျိုးရောက်အောင်နေရတယ်တန်ရောစင်မတွယ်မှကိုယ်ကအဲ့တန်ရောစင်သူနဲ့ပတ်သက်ပြီးကြောက်ကြမရှိမှနံယုတ်ဆိုတဲ့သဘောတရားကခြုံပြီးတော့တရားသဘောအရာပြောလိုက်တာကိုယ့်ရဲ့စိတ်ကံစားချက်တွေကိုယ့်ရဲ့အမှုအရာတွေတခြားသူရဲ့ကိုယ့်အမှုအရာတွေတခြားသူရဲ့စိတ်နေစိတ်ထားတွေဒါနံတွေနဲ့ယုတ်တွေအဲ့ဒီနံတရားယုတ်တရားတွေနဲ့ပတ်သက်ပြီးတော့ညှိတွယ်နေတာမျိုးပြီးတော့ကြောက်ကြစိုက်နေရတာမျိုးတံမြောင်မရှိအောင်နေရမယ်မရှိရင်သူ့စီကိုဆင်းရဲတွေရောက်မလာတော့ဘူးတဲ့အဲ့တော့ကြေကွဲစရာတွေဝေးသွားတာပေါ့ကြေကွဲစရာတွေဝေးနိုင်ဖို့ရာအတွက်အဓိကကတော့ဒေါသမကြီးပါနဲ့မာနမကြီးပါနဲ့ကျန်တဲ့မတော်လောဘတွေလည်းမကြီးပါနဲ့အဆိုးဓာတ်တွေကိုရှော့ချနိုင်အောင်လုပ်ပါကင်းသွားနိုင်အောင်လုပ်ပါအချင်းချင်းဂုံပြိုင်တာတွေအချင်းချင်းစကနိုင်လူတာတွေဓာမျိုးတွေမလုပ်ပါနဲ့အော်တခုခုကိုရှည်တန်းတင်လိုက်လို့ရှင်ကြေကွဲစရာဇလန်းတွေကြုံရတတ်ပါတယ်ဝမ်းနေတော့ကိုပဲဝမ်းနေရမှာဝမ်းမနေခြင်းဘူးဆိုရင်တန်ရောစင်တွေကိုရှော့ချပါဒါဆိုရင်ကြေကွဲစရာတွေဝေးပါလိမ့်မယ်ဒါကြောင့်ဖခင်ဟောတော်မူတဲ့တရားအတိုင်းကျင့်သုံးနိုင်ကြမယ်ဆိုရင်အေးချမ်းကြပါလိမ့်မယ်အလုံးကိုစင်တဲ့ပြအေးချမ်းကြကုန်၍ကြေကွဲစရာတွေကလည်းဝေးပါစေ